ပြည်ကတဲ့2016တုန်းက11 Media Group ရဲ့အမှုဆောင်အရာရှိချုပ်ဒေါက်တာတန်းထွန်းအောင်ကသူ့ရဲ့ရွေးကောက်ပွဲတစ်နှစ်ပြည့်သောဆောင်းပါးမှာရန်ကုန်တိုင်းဝန်ကြီးချုပ်ဦးဖြိုးမင်းသိန်းဟာဒေါ်လာ300,000နဲ့လက်ပတ်နာယူကိုလက်ဆောင်ရယူခဲ့တယ်လို့ဆွဆွဲရေးသားခဲ့လို့ပုံမှန်66ဂါကြီးနဲ့ဖမ်းဆီးအရေးယူခံခဲ့ရပါတယ်။2016ဒီဇင်ဘာလမှာပဲဂျမားကြီးအကြောင်းပြပြီးအမှတ်ခံရဖို့ကြိုးစားခဲ့ပေမဲ့မအောင်မြင်ခဲ့ပါဘူး။နောက်ဆုံးသူတို့ဖော်ပြခဲ့တဲ့ဆောင်းပါးဟာမှားယွင်းတဲ့အချက်လက်တွေနဲ့ရေးသားခဲ့တယ်လို့ဝန်ခံတောင်းပန်ပြီးမှအမခန်ရပြီးတရားရုံးကိုဆက်လက်ရင်ဆိုင်နေရဆဲဖြစ်ပါတယ်။အမခန်ရပြီးနောက်ပိုင်းမှာဒေါက်တာတန်းထွန်းအောင်ရဲ့ကျန်းမာရေးအခြေအနေဟာပုံမှန်ကောင်းမွန်လာသလိုအမှုပေါ်ပူပင်မှုတွေလည်းလျော့နယ်လာတာကိုမြင်တွေ့ရပါတယ်။ဒီကနေ့ယုံချင်းမှာ11 Media ရဲ့အကျိုးဆောင်ရှင်းနေကတရားလူသက်သေခံတို့ဦးဖြစ်တဲ့အုတ်ချုပ်ရေးမှုဥညာဝင်းကိုစစ်ဆေးခဲ့တာဖြစ်ပြီးဒေါက်တာတန်းထွန်းအောင်ကိုတော့ရေးသားနဲ့ပတ်သက်ပြီးမေးမြန်းခဲ့တာဖြစ်ပါတယ်။11 Media အမှုကိုလာမယ့် April 10ရက်နေ့မှာရုံးထုတ်စစ်ဆေးသွားအောင်မှာဖြစ်ပါတယ်။